Hello အားလုံးမင်္ဂလာပါဇွန်လောက် official ကနေအားလုံးကိုပြန်လည်းကြိုဆိုလိုက်ပါတယ်เนาะကဲဒီနေ့မှာတော့ကျွန်တော်တို့ GMA video လေးတွေကတော့เนาะဘိုးဘေးကကဘောမာတယ်เนาะသူတို့ကချင်းချင်းတော့သူတို့ကပြည့်တွေကိုเนาะဖော်ကောင်လုပ်တဲ့ video file နဲ့နောက်ပြီးကြတော့ကြော်ဆုံးတဲ့ဘူးလေးလှဆွဲကောင်တော့တယုတ်ဘောဘလောက်တောင်မှတ်နေကြလဲဆိုတော့ကိုကျွန်တော်တို့နောက်ထောင်ရမှာပဲဖြစ်ပါတယ်เนาะပြီးတော့เนาะပဇော်ပွဲရင်စီကပောက်ကွဲတန်လေးလဲဆိုတော့သူ single ဖြစ်ပါတယ်เนาะဒီနေ့မှာတော့ကျွန်တော်တို့ GMA video လေးတွေကတော့เนาะဘိုးဘေးကကဘောမာတယ်เนาะသူတို့ကချင်းချင်းတော့သူတို့ကပြည့်တွေကိုเนาะဖော်ကောင်လုပ်တဲ့ video file နဲ့နောက်ပြီးကြတော့ကြော်ဆုံးတဲ့ဘူးလေးလှဆွဲကောင်တော့တယုတ်ဘောဘလောက်တောင်မှတ်နေကြလဲဆိုတော့ကိုကျွန်တော်တို့နောက်ထောင်ရမှာပဲဖြစ်ပါတယ်เนาะပြီးတော့เนาะပဇော်ပွဲရင်စီကပောက်ကွဲတန်လေးလဲဆိုတော့သူ single ဖြစ်ပါတယ်เนาะဒီနေ့မှာတော့ကျွန်တော်တို့ GMA video လေးတွေကတော့เนาะဘိုးဘေးကကဘောမာတယ်เนาะသူတို့ကချင်းချင်းတော့သူတို့ကပြည့်တွေကိုเนาะမဟုတ်လို့တလည်းဖြစ်တယ်နော်မိစရဘယ်လိုမျိုးဖာသားလေးတွေလည်းပြောသွားမှလဲဆိုတော့ကိုကျွန်တော်တို့နားထောင်ရမှာဖြစ်ပါတော့ကဲပထမအဆုံးကတော့တို့စစ်ခွေရိုက်တယ်ချင်းချင်းဘယ်လိုမျိုးဖော်ကောင်လုပ်လာတယ်ဆိုတော့ကိုကျွန်တော်တို့ဆန္ဒဟောင်းလိုက်ရအောင်နော်လုံခဲ့တယ်ရှစ်လလောက်ကဗမူကြီးဖမ်းလိုက်တယ်တရားခံတယောက်အဲ့တရားခံရဲ့ပစ္စည်းတွေကိုဗမူကြီးအကုန်လုံးစခန်းမှာအဘူးကြည်နော်အမဗမူကြီးအခဲတာဆိုလို့ရှိရင် Redmi Note 8တစ်လုံးရယ် iPhone တလုံးရဲ့မှတ်ပုံတင်ရဒါပဲဘုံကြီးအခဲ့တယ်မအပ်တာကလက်စွပ်တကွင်းရဲ့ဆိုင်ကယ်ကလစ်ပိန်းတစ်စီးရဲ့ကဲကြီးမှာနော်မောင်းလေးယူသွားတာနော်အခုကျောက်စင်မင်းစုရဲစကန်ကရဲဝနာတူကကျွန်တော်ဖုန်းဆက်ပြီးပါ့မေးလာကျွန်တော်ဒါလေးကိုပြင်ပြပေးတယ်ဘုံမူကြီးအနေနဲ့တရားခံတယောက်ကိုဖမ်းပြီးပြီ။ထောင်ကျရလူတွေကြာသွားပဲ။ဒါပေမဲ့ဒီကျန်တဲ့ပစ္စည်းတွေမပင်းရင်နေ။ဟိုက်ဆိုင်ကယ်တစ်စီးပြန်ပြီးတော့စကောင်းကိုပြန်အပ်ဖို့လို့လိုပါတယ်။ဒါဘုံမူကြီးတရားအနေနဲ့နော်။ဘုံမူကြီးအောင်ဆောင်သိဖို့ကျွန်တော်ပြောတာနော်။အဲ့ဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်ဘုံမူကြီးရဲ့ပတ်စဉ်ဘုံမူကြီးရဲ့ BC နံပါတ်ကိုကျွန်တော်စုံစမ်းပြီးတော့ကျွန်တော်နေပြီးတော့ကျွန်တော်တင်ပြရလိမ့်မယ်နော်။အဲ့ဒါလေးပြောချင်တာပါ။ကြပြတယ်လေကတော့เนาะသူတို့ခွေးအချင်းချင်းဝေစားမြဆားမတဲလို့အချင်းချင်းကြိုက်ကြတာပဲဖြစ်ပါတယ်เนาะအချင်းချင်းနေဖော်ကောင်လောက်ကြတာပဲဖြစ်ပါတယ်เนาะစစ်တက်ထဲမှာเนาะအဲ့လိုမျိုးဖြစ်တာမဟုတ်စစ်ရဲတွေမှာတော့အဲ့လိုမျိုးဖြစ်တယ်ဆိုတော့ကိုပြတ်ချင်တာပဲဖြစ်ပါတယ်เนาะကဲဒါစစ်တက်ပဲဘဘရကောကဘောမတိုက်เนาะဘူလေလတ်ဆွေတို့ကျော်ဆူတို့ကเนาะကျွန်တော် NGG တို့ကိုเนาะကျွန်တော်တို့ NGG တို့ကျွန်တော်ဒီဖက်ကလူတွေကိုပြောမနော်ဒီပအားကိုပစိန်ရိုးတွေလို့ပြောနေပြီးတော့သူတို့ကတော့ဘလောက်တောင်တယုတ်ဘိုးကိုသူတို့နော်တယုတ်ဘိုးကိုဘလောက်တောင်မှတ်ချင်နေပြီးတော့နော်တယုတ်ကခုမှပဲဘောမခွန်ပေးတာကိုဘယ်လိုမျိုးဝန်တန်နေကြရလဲဆိုတော့ကိုကျွန်တော်တို့နားထောင်ကြည့်လိုက်ကြရအောင်နော်အင်္ဂလိပ်စီမအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌတယုတ်နိုင်ငံကိုဒါတယုတ်နိုင်ငံကိုသွားမယ်ဆိုတဲ့အခြေအနေပါဒါလက်ရှိဒီအပိုင်းမှာဒါကြဲကြဲပြဲပြဲသတင်းတွေထွက်ပေါ်လာတာကအင်္ဂလိပ်စီမအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌကတယုတ်နိုင်ငံကိုသွားမယ်သွားပြီးတော့ကျွန်တော်တယုတ်ကောင်ဆောင်နေနဲ့တွေ့ဆုံမယ်လို့တော့သိရတယ်အဲ့တော့ဒီအခြေအနေကတယုတ်မြန်မာဆက်ဆံရေးအတွက်တော်တော်လေးကိုကျွန်တော်တို့ကောင်းမွန်လာတဲ့အခြေအနေလို့ပြောမှာဖြစ်ပါတယ်။တရုတ်မြန်မာဆက်ဆိုင်နေပတ်သက်ရင်လက်ရှိဒီ NASA ကအစိုးရလက်ထက်မှာတော်တော်လေးကိုအေးဆက်သွားတယ်။အေးဆက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒါ၄နှစ်ကာလအတွင်းမှာပြန်ပြီးတော့ဒါနှွေထွေးလာတဲ့အနေအထားဖြစ်ပါတယ်။ပြီးခဲ့တဲ့ကာလတွေကဆိုလည်းပဲဒူးချုပ်ကြီးတရုတ်နိုင်ငံကိုသွားခဲ့တာတွေလည်းရှိပါတယ်။ထို့တူပါပဲကျွန်တော်နိုင်ငံရေးပါတီတွေတရုတ်နိုင်ငံကိုသွားခဲ့တာလည်းရှိပါတယ်။လက်ရှိဒီအပိုင်းပေါ့ဗျာဒီလအတွင်းတော့မဟုတ်လာမဲ့ရှေ့လမှာအဲဒါတော့စီမအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌကတရုတ်နိုင်ငံကိုသွားမှာဖြစ်ပါတယ်။အဲ့ဒီအခြေအနေပတ်သက်ပြီးတော့ဒါနိုင်ငံတကာသတင်းတွေရေဖော်ပြချက်အရဆိုရင်တော့နိုင်ငံတော်စီမအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌကတရုတ်နိုင်ငံရဲ့ဝန်ကြီးချုပ်လီကျင်းနဲ့တွေ့ဆုံဖို့ရှိတယ်လို့တော့သိရပါတယ်ထို့တူပါပဲဒီတစ်ဆက်တည်းကျွန်တော်တို့ဒါတရုတ်သမ္မတရှီကျင်းပင်နဲ့လည်းတွေ့ဆုံဖို့ရှိတယ်လို့သတင်းတွေကတော့ကျွန်တော်တို့ဒါထွက်ပေါ်နေပါတယ်တေချာတာကတော့အာဆာကဥက္ကဋ္ဌကြီးကတော့ဒါတရုတ်နိုင်ငံဝန်ကြီးချုပ်လီကျင်းနဲ့ဒါတွေ့ဖို့ကတော့တေချာပါတယ်ထပ်ပြီးတော့ကျွန်တော်တို့ဒါတရုတ်သမ္မတရှီကျင်းပင်နဲ့ထွက်ပြီးတော့တွေ့ဖို့ရှိမရှိကတော့ကျွန်တော်တို့တော်လေးကိုကျွန်တော်တို့စိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့ဒီချင်းကပတ်သက်ပြီးတော့ဒီသတင်းမှန် group ထဲမှာသတင်းမှန် group တော့တော်တော်ကြီးကတော့သတင်းမှန်ပြည်ချိုင်းအဖွဲ့ကိုတရားဝင်မေးမြန်းထားတာတွေ့ရပါတယ်ဒါကတော်လေးကိုကျွန်တော်တို့ထူးခြားတဲ့ကိစ္စလည်းဖြစ်ပါတယ်လက်ရှိဒီတရုတ်မြန်မာနယ်စပ်တစ်လျှောက်မှာဆိုရင်လည်းပဲအဲဒီဘက်ကျွန်တော်တို့နောင်ချိုးနေပြီးတော့ကျွန်တော်တို့လာရှိုတီကလက်နက်ကင်အဖွဲ့တွေထိန်းချုပ်တာတနည်းအားဖြင့်ဒီတော့ဩဇာကလက်နက်ကိုင်အဖွဲ့တွေထိချုပ်တာလေရခိုင်ကတော့တရုတ်ဩဇာကံပေါ့ဗျာအခုကတော့တရုတ်ကိုဟိုနင်လားငါလားပြောနိုင်တဲ့အနေအထားဖြစ်သွားပြီပေါ့ဗျာအမေရိကန်အထောက်ပံ့ကြားထားတဲ့လက်နက်ကိုင်အဖွဲ့တွေကထိချုပ်တာအဲ့ဒီနောင်ချိုဒီတောင်ခမ်းအကျော်ပေါ့တောင်ခမ်းနေဟိုဘက်ကိုကျော်လိုက်ပြီဆိုရင်နောင်ချိုကနေရှမ်းမြောက်ဒေသတကြောကို TNL ကထိချုပ်ထားတယ် MMD ကထိချုပ်ထားတယ်အဲ့တော့ KIA လည်းအစိပ်ပိုင်းတစ်ခုထိချုပ်ထားတာရှိတယ်အဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာတွေဆက်ပြီးကြောင်းလင်းလာမလဲတရုတ်မြန်မာအရေးကဘာတွေဆက်ပြီးတော့ထူးခြားလာမလဲဆိုတော့ကျွန်တော်ဆက်ပြီးတော့စောင့်ကြည့်အောင်ဖြစ်ပါတယ်အဲ့တော့တချို့ကြီးကရုရှားကိုတော့ဒီဒုံးလင်းကောင်းတော့သွားပြီးပေါ့လေကိုယ့်ရဲ့မဟာမိတ်ပေါ့အဲ့တော့အင်ဒီချင်းမဟာမိတ်ဖြစ်တဲ့တရုတ်နိုင်ငံလည်းတချို့ကြီးကိုဖိတ်မကြပါနဲ့အခုလို့အခုဆိုတော့အဆင်ပြေလေတရုတ်နဲ့
sen pi ro di ne zat di da thong chan du myet pyet che mo yi ya da ti yok nai ngan ne che le su ni bu lu su ni bu lu ro ta chou ji twa yin di cha li su ni khwe bu kaung ne na da ka lan chang ni phwin bu ri na yatha la si ma gain ba si ma gain ya si ma gain da myo ri di ya ni yin ne a ne wun ji ba kho twa pi lo di cha lou lai yin lan chang ne pwen twa အဲကြောင့်ဒီပွင့်သွားလို့ရှိရင်ဒီဒီကောင်နေမိုးချုပ်ကုန်မယ်။ကောင်နေကိုမိုးချုပ်မယ်။နော်။အဲဘလောင်နေကိုကန်နေကောင်နေ KIA တွေအဲဒီကိုမိုးချုပ်မိုးချုပ်ဖို့အရေးကြီးတယ်။အဲဒီအတွက်ကိုဒီချာလေးဆွေးနွေးကြဖို့လိုမယ်။အဲဒါဟာလည်းတချုပ်ကြီးရဲ့အာပြပါကီးစင်တတိယမြောက်ပြပါကီးစင်လို့ပြောနိုင်တယ်ပေါ့နော်။နော်ရရှားကိုသွားတယ်အာဆီယာစီးပွားတစ်ခါသွားတယ်အတူပြီးသွားရဲဆိုပြုတ်ပြီးရတော့ကုမတာတချုပ်ကြီးအစကဟောစီဥက္ကဋ္ဌဖြစ်မှာတော့ပထမဆုံးသွားတဲ့အချိန်ဖြစ်မှာပေါ့အဲ့ဒါသွားတာကောင်းတယ်သွားတာကောင်းတယ်တေချာသမရရှိနဲ့တေချာဆွေးနွေးကြတာကောင်းတယ်ဆိုတော့ဗျာဟိုဒီရုပ်ဆိုရင်သွားတယ်ဗျာနိုင်ငံခြားရေးဥက္ကဋ္ဌသွားတယ်ဗျာကျွန်တော်တို့ပါတီအဖွဲ့တွေသွားတယ်ဗျာဟိုတချုပ်ကြီးပဲသွားဖို့ကျွန်တော်တယ်အဲ့ဒါတချုပ်ကြီးသွားလိုက် final ပေါ့ဆွေးနွေးဟုတ် final တော့ဖြစ်ရတယ်ကောင်းဆုံးပဲဒီဟလာတပုံနေမျိုးဖြုတ်ပါအောင်လို့ဒီကောင်နေအဲဒီကောင်နေတော်တော်လေးအဲ့ဒါဆိုရင်အကြက်တဲရိုက်သွားမှာအဲဒီခါတည်းနဲ့အဖြေပေါ်လာအောင်ဆွနေခဲ့ဖို့ကျွန်တော်နေတိုက်တွန်းချင်တယ်ဟုတ်ဒါပါကဲတီနယ်လေရောအေရောကေအန်ရောကိုဘလောက်အောင်ကြောက်လန့်နေကြလဲဆိုတော့ကိုမြင်ရတဲ့အတိုင်းပဲနော်ဘူးလေလာဆိုပြောချင်တာကတော့ငင်းတော်သုံးဖက်ကိုနော်မထောက်ပံ့ဖို့ဆိုပြီးတော့တေယောကိုသွားပြီးတော့မြေအောင်လိုင်းကိုသွားပြောခိုင်းတာပဲဖြစ်ပါတယ်နော်ကဲမေမေရောကောင်နေနော်ဘယ်လိုပဲသွားသွားပြောမင်းတို့ကောင်းတော့ဘယ်လိုပဲသွားပြောခိုင်းသွားပြောခိုင်းတော့ကျွန်တော်ပြည်သူပြည်ပေါ်တွေကအောက်မှာတိုက်နေမှာပဲเนาะမင်းတို့စစ်ခွေးတဲ့အမျက်ပြည့်တဲ့ချီကျွန်တော်ကတိုက်မှာပဲเนาะတော်လှန်ရေးအောင်နေထင်တော့ကေတဆက်တဲ့ဆက်ကြည့်ရမယ့်ဗီဒီယိုလေးကတော့ငပုံးကတော့သူ့အပတွေကိုတော့လက်ညှိုးငှောက်ထိုးပြီးတော့ဘယ်လိုမျိုးအော်ထားမှာလဲဆိုတော့ကိုကျွန်တော်တို့ဆက်ကြည့်လိုက်မယ်เนาะ၄ရက်၁၀လ2024ပေါ့เนาะ2024ဖေဖော်ဝါရီ1ရက်နေ့အခင်းကျင်းနေရနေပြီးတော့မှတမတော်ကာကွယ်ဦးကြီးချုပ်ဦးမင်းအောင်လိုင်းအနေနဲ့ကနိုင်ငံတော်ဝန်ကြီးချုပ်လှုပ်လိုက်တယ်ပြီးတော့အခုယာယီတမနာကြီးလှုပ်လိုက်ဦးမေအောင်နိုင်ကယူထားတာကတော့မြန်မာနိုင်ငံတနိုင်ငံလုံးမှာ300လောက်ပေါ့နော်ယူထားဟုတ်တယ်ကျွန်တော်တီဘောကြဆုံးတာတွေနှောင်ချိုးတွေကြောင်မဲတွေအခုလာရှိုးတွေရမခါတွေအသိဉာဏ်တွေကိုယ်ခိုင်တွေကျွန်တော်မပြောတော့ဘူးခင်ဗျားတို့ကြိုက်တဲ့ကာကွယ်ဦးစီးချုပ်တိုက်စစ်မှပြောပြီးသားအားတားလေးကောင်နိုင်မှာပဲနော်တီဘောအကုန်ဖြစ်လာတယ်ဂျင်းဒီတရားတွေအာအမျိုးဆုံးဖြစ်တယ်ရန်သူဝရန်သူလှုပ်လှုပ်တယ်ခင်ဗျားတို့ခုတက်မတော်ရေကိစ္စအဝဝတော့ခင်ဗျားတို့မဖြေရှင်းနိုင်ဘူး။ဘာနဲ့စပြောမလဲ။ခင်ဗျားတို့ပြောမယ်။အခုခင်ဗျားတို့လာရှိုးရမခရမခတော့ပဲပြောမယ်နော်။ကြာဆုံးသွားတဲ့စစ်တီတွေရဲ့ခင်ဗျားတို့ပြောရင်6လဆောင်းလို့တနည်းဆောင်းလို့ကြာဆုံးတာတို့ပျောက်ဆုံးတာတို့ဟာခင်ဗျားတို့အမျိုးမျိုးပြောပြီးတော့မှလာကြပြီနော်မရကြဘူးရဲမိတယ်မရကြဘူးနော်မလုံးဝမရဘူးနော်စစ်ဆောင်နေလို့နော်တမ်းတော်မိသားစုချင်းချင်းပေါ်ပေါ်ရွရွတိုင်တိုင်ပင်ပင်မရှိဘူးနော်အာဝိจิตန်းကြီးပဲအားလုံးကနော်တာဝန်နဲ့ဝတ္တရားဆိုတဲ့ပုံစံတော့မှတာဝန်တော်မှအဲ့လိုပေါ့ဝိจิตန်းကြီးလုပ်ပေးနေတာလေကျုပ်တို့တွားနေတာကျုပ်တို့ကိုယ်တိုင်မြင်နေအောင်မှာနော်ဆုံးရှုံးလာတယ်ဆုံးရှုံးလာတယ်ဆုံးရှုံးလာတယ်ဒီဝ23ကိုတိုက်နေတာတလားကျော်နလားဖြစ်သွားတယ်နော်တိုက်နေပါတယ်လို့ပြောတယ်လုံနေပါတယ်ကြာဆုံးသွားတယ်အခုအရာရှိတစ်ယောက်ကိုဟိုမှာထောင်ဟိုဒီဝ23တက်ကဟွာတွေကိုခေါ်လို့ဆိုတော့နော်အရာကြီးတယောက်ကိုအခုချုပ်တဲထည့်ထားတယ်နော်အဘကယုံကြည်လို့မသိဘူးလားမသိရင်အဘကယုံကြည်ကျွန်တော်ခေါ်လိုက်ကျွန်တော်ပြောပေးမယ်အောက်မှာပါလိဖြစ်တယ်ကျွန်တော်အကုန်သိတယ်အခြေခံစစ်တီမိသားစုတွေရဲ့ဘဝတွေနားသာတွေမရဘူးအောက်မှာငမင်းကစားနဲ့တေလားရှင်လားမသိဘူးပင်စင်တွေခံစားခွင့်တွေအများကြီးအခုဒီ DDS စစ်တပ်ကတော်ထဲမှာ903 904နေပြီးတော့မှရောက်ရှိလာတဲ့တပုံဖန်းကန်လာရတာနော်အာရမေးဒီတက်နေမှာမေးတာပဲလုပ်လိုက်အဲ့လိုပြောလို့မရအောင်စိတ်ကံစားစက်တွေစိတ်ကံစားမှုတွေရှိတယ်နော်လူတွေစစ်တက်ကိုစိတ်နာသွားမယ်နော်အပါတော့ကိုယ်တိုင်ကတက်မတော်ကိုစိတ်နာအောင်လုပ်နေလားလားနော်အားလုံးကိုတိမ်ကြုံပြီးတော့မလုပ်နဲ့ငါဒီလုပ်ကိုလုပ်ခဲ့တယ်ဆိုတာငါကိုယ်တိုင်နိုင်အောင်လုပ်ရမယ်ဆိုတာအပါတော့သိဖို့လိုတယ်ဥပိုင်းနေဥပိုင်းနေနော်ဖြတ်ကျင်ကြတော့ဖြတ်တယ်ယူကျင်ကြတော့ယူတယ်အခုကျတော့ဥပိုင်းကစစ်ပြေလို့ဘာလို့ညာလို့မရဘူးကမ္ဘာလုံးကုမ္ပဏီနဲ့လောက်တာမှလားဖြည့်ရှင်းနိုင်ရမယ်ဥပိုင်ပေးပါเนาะကမ္ဘာလုံးဖြတ်တော့ဖြတ်ခဲ့တယ်ဒီဥပိုင်နေပေးရင်ကြတော့ဟိုလိုလိုဒီလိုလိုမလောက်အောင်လေကမ္ဘာလုံးဖြတ်တော့
ဥပိုင်အနေနဲ့ဖြတ်တော့အောင်စည်းစရာရှိတယ်ဆိုရင်ပေးချင်တာခဏလို့စည်းစရာရှိရမယ်အခုလက်ရှိစစ်တီမီတာစုတွေအားလုံးကြဆုံးသွားတဲ့လူတွေအားလုံးဘ து သူတို့ဘ து မရမှာလဲသူတို့ကြောက်တယ်လေခဏလို့ဒီမိုကရေစီစတားမဟုတ်သေးဘူးသူတို့ကြောက်တယ်သူတို့မမေးရဘူးဥပိုင်ဘယ်တော့ရမလဲလို့ကျွန်တော်တို့လကဘယ်တော့ရမလဲလို့ဟမ်ဒီလေးတွေအများကြီးပါတယ်ပြောချင်တာအဘကိုလည်းလာတွေ့လာမေးပြီးအဘတို့တော့တမရုံမိသားစုတွေတော့အဘတို့အဲ့ဒီကလေးတွေရဲ့အနာဂတ်တွေအဘတို့ဘယ်လိုဖြေရှင်းပေးမလဲတမရုံမိသားစုတွေနဲ့ပတ်သက်အဘတို့ဘယ်လိုဖြေရှင်းမလဲအဘကတော့ကြီးနဲ့သူအဘတို့တို့ကြီးဦးစိုးဝင်းနဲ့နိုင်ငံတော်အစိုးရကြီးအခုအဘတို့ဒီကလေးတွေရောက်ရှိနေတဲ့နေရာမှာနိုင်ငံတော်အစ်င့်နဲ့လူတာတန်းတာရှိလားတမရုံအစ်င့်နဲ့လူတာတန်းတာရှိလားကဲအဲ့ဒါပြောတာပြန်ကြားရေးနဲ့နော်ဟောဗာဗကြိုးစုံမင်းတွန်းလားရှင်းပြပါဒီကိစ္စတွေကိုခင်ဗျားတို့ရှင်းမင်းတို့မယောင်လားအစီမလူးနဲ့လက်ရှိတပ်မတော်သားတွေနဲ့တပ်မတော်သားမိသားစုတွေခံစားနေရတဲ့ဒုက္ခကိုခင်ဗျားတို့လာကြည့်လာပြင်းရှင်းလာမေးရှင်းလားတပ်မတော်သမိုင်းရိုင်းသွားမယ်နော်ဒီလိုကျွေးတိုင်းအောင်တော့ကအဲ့ဒါဘောင်းဝင်ဘူးရိုင်းနေပါဘူးခင်ဗျားတို့နိုင်ငံတော်အစ်င့်နဲ့တပ်မတော်အစ်င့်နဲ့ခင်ဗျားတို့ဘာလုပ်ပေးထားလဲဟမ်အခုတေးတဲ့လူကတေးပြီပျောက်ဆုံးတဲ့လူကပျောက်ဆုံးပြီခင်ဗျားတို့တိုင်းပြည်တိုင်းနိုင်ငံရဲ့လူကြီးတယောက်အနေနဲ့တပ်မတော်ကာကွယ်ရေးဦးစီးချုပ်အနေနဲ့ဘာလုပ်ပေးလဲပြောကြောက်ခင်ဗျားတို့တခါလေးပြန်ကြားရေးမှာဗိုလ်ချုပ်စောမင်းတို့ကိုပြောခိုင်း။ငါတို့ဘာလို့ပေးတာပါတရားဝင်ကြော။ကျုပ်တို့တဲ့တော့မှာနော်။ဒါမျိုးလာမလုပ်နဲ့မရဘူးမကြိုက်ဘူး။ငါသားနာသမီးဒီလိုဖြစ်ရင်ဆိုတဲ့စိတ်ထား။ခင်ဗျားတို့ဥပိုင်အခုပေးမယ်လို့ပြောပြီးတော့နောက်15ရက်နေ့ရောက်တော့မယ်။နော်ဥပိုင်ဖြတ်တော့ကဖြတ်တယ်။ခင်ဗျားတို့ကုမ္ပဏီတွေဘလူတောင်လားလေ။ထောင်လားတဲ့ကောင်လေးရှင်း။ဘယ်ကောင်ပြီးပြီရှင်း။နော်။ခင်ဗျားတို့ချမ်းသာတယ်ခင်ဗျားတို့တတ်တဆဲတဆားမကုန်တာလေကျုပ်တို့စိတ်မလွန်သာဘူး။ကျုပ်တို့တတ်မလို့သာမိသားစုတွေကလေဖြတ်ထားတဲ့ဥပိုင်လေးအခုလာတာလေနော်ခွေးလိုနေနေရတယ်သိလားဘာလို့လဲသိလားအကုန်လုံးကျွန်တော်တို့နားထဲမှာကျွန်တော်တို့မျက်လုံးထဲမှာတွေ့နေရတယ်ခင်ဗျားတို့ရောက်အောင်ရှင်းနော်ခင်ဗျားတို့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့လူတိုင်းပြည်ကိုအေဂျင်စီချင်းတဲ့လူဆိုရင်နိုင်ငံကောင်းဆောင်ဆိုရင်ဘတူးမှမလွှဲချနဲ့ခင်ဗျားတို့တက်မလို့သားမိသားစုတွေကိုပဲအရင်ဆုံးအေဂျင်အောင်ခင်ဗျားတို့အရင်ထားအောင်ဟုတ်ပြီလားပို့ဆိုးလာမယ်နော်ကဲဒီတကောတော့ငါဘုံပြောတာအရင်ကုန်မှလည်းနော်ဘုံမကိုထောက်ခံနေကြတဲ့သူတွေလည်းနော်အဲ့ဒါလေးတွေစဉ်းစားကြည့်ပြပါလို့ပြောချင်ပါတယ်နော်ကဲတစ်ဆက်တည်းပဲစီတယ်မွေးထမင်းတို့စီကနေဘဟုတုတနဲ့နော်ပြောစရာလေးတွေဘယ်လိုမျိုးနေကြားရမလဲဆိုတော့ကိုကျွန်းသူစမ်းသပ်ထောင်ကြည့်လိုက်မယ်နော်ဝိတန်ဟိုရှည်တန်းနေပြီးတော့ဒီဟိုလေးဟိုပါပေါ့နော်လေးဟိုကဝတ်စာဖော်တာပေါ့လေဟုတ်ဖော်တဲ့တဲမှာမှအဲ့မှာဇီးကွက်နှစ်ကောင်ဆိုတာအဲ့ဒါဘလို့ဇီးကွက်哦ซีกั่วซีกั่วสว่าโหก้าออกပြောอ่ะครับอืมก้าเจ้าก้าမျက်လုံးသူอ่ะဟိုอ่ะဖြစ်ပြီးซีกั่วเนี่ยดูเลยป่ะครับเออไอ้ปုံสารมันပြောอ่ะเออဆက်ตวยบันสกาป่ะเจ้าไอ้บันสกาတော့မျိုးမျိုးရှိอ่ะป่ะเจ้าတို့นี่ซะပြီးတော့ไอ้คนนี่ซะရှည်ด้านมาไอ้โหลปี้ตรงนู้นอ่ะทุบโบ๊ะป่ะติอ่ะมาสกาอ่ะไม่ပြောတတ်ဘူးပြောတယ်เจ้าตังเงินจีนนี่ซะไอ้โหลเว้ยโหจิ่งย่าล่ะป่ะเนาะจิ่งย่าไอ้คนกั่นย่าได้ซะกั่นย่าได้เฉยมาไอ้โหลจောက်จ้าวล่ะงารู้เตียวสกาลาเปียวมาจ้าวเลยจ้าวเด้สกาเมนะเปียวโลไม่เอาเลยดิล่ะไดเราสกาเปียวโลမျိုးเปียวโลไม่เอาสักขอดิบายเนี่ยเปียวอ่ะโอ้เสียมาเออหม่านเลยဆိုရင်ตัวหม่านเลยလို့เปียวโลไม่เอาไม่ตกบาลาเปียวบาลาบုံได้เออไอ้เหล่านี้เปียวอ่ะเออจ้าวไอ้เหล่านี้เตียวๆสกาลาเปียวมาจ้าวเออเตยมูดิบายลาเปียวแต่คราวนี้จะไม่เปียวตกน้องตังเงินนี่ဆိုရင်เออดูจ้าล่ะဆိုขอไล่อ่ะฮะโอเคจ้าบาล่ะครับเนี่ยโอเคเออพี่เออยถาတို့ဘာလို့ကိုမပြောတတ်ဘူးညာယထာတို့ကို6တို့အဲ့လိုမျိုးမပြောတတ်ဘူးဟုတ်ကဲ့ကြားပါလေတခါကြည့်ရင် तू တဲမွာ तू အဲ့လိုလေ तू ပြောယူရရင် तू ပြီးရင် तू ပြီးသွားပြီဆိုတဲ့ဟာမျိုးမပြောဘူးဒါပဲတွေပါကြီး तू မပြောဘူးတရားအေးအဲ့ဆိုပြီးတော့ပါညာအဲ့လိုမျိုးမပြောဘဲနဲ့ तू တခါတည်းအတန်တိတ်ွာတိတ်ွားရဲ့ဆိုရင်တခါအဲ့လိုမျိုးတဲမွဆက်ပြောတဲ့ဟာကိုမကြားလို့လားဘောနော်အဲ तू များမကြားမိရလားဆိုတော့တဲမွကိုပြန်ခေါ်တော့ဘယ်လိုခေါ်လဲဆိုဟယ်လိုဟယ်လိုအဘကြားလားဟုတ်ဟုတ်ပြောလို့ပြောတာဘောနော်အဲ့လိုမျိုးတွေကဆာရှိရပါဘောနော်အဲအဓိကအဲ့လိုအဲဒီဇနီးဆိုရင်ဒါဇလုံးနီလာတို့အဲအဲ့လိုခေါ်လိုက်ရှိရပြီးရင်ခါကြအောက်ခံခုံကျွန်တော်စိန်မြောင်းမှာအဲ့လိုအောက်မှာခံတယ်အောက်ခံခုံပါအောင်အဲ့တော့ဒါမိမဆိုအောက်ခံခုံပေါ့အဲ့လိုအဲ့လိုမျိုးပုံစံမျိုးခိုင်းနိုင်ပြီးတော့ဘန်းစကားတွေအနေနဲ့တုံးတာဆဲဟုတ်ဟုတ်အဲ့ဘန်းစကားဆိုလို့လေအဲ့လိုကျွန်တော်ဘန်းစကားတဲ့ဟိုဟာဖြစ်တဲ့ဟာကကြာကျွန်တော်စိုက်ဖာဖော်တာပေါ့နော်စိုက်ဖာဖော်တာလာစနစ်73ဝိုင်းမြရရှိအဲ့ဆိုကျွန်တော်အဲ့ဘုံမှုတယောက်ကတကယ်အဖြစ်ဟိုပြောပြတော့ကြုံဘူးလေအဲ့ဒါအနေနဲ့ရီးစရာလေးပေါ့နော်ရီးစရာလေးသူကအဲဒီလောက်အောက်တက်ရင်ကနေပြီးတော့ဒါအထက်ဆက်ကိုပေါ့နော်အထက်တမဆက်ကိုသူကစိုက်ပါပို့လာစိုက်ပါတောင်းမတုံးမတုံးဆိုတော့သူကဒီခုနကလို့ကျင်းနှန်းနေပါရင်လည်းပို့တော့တကယ်အရေးကြီးလျှို့ဝက်ဆိုတဲ့ဟာမျိုးတွေကြမှာဂျားပြတ်ဖမ်းလို့မရအောင်ဖမ်းရင်လည်းဖော်လို့မရအောင်သူကလက်စနစ်73ဝိုင်းပြားတွေတုံးပြီးတော့စိုက်ပါတွေဟုတ်တယ်
အဲဟိုကစားရည်နဲ့ပြန်ဖော်ရတာဟိုကမှာအဲဒီဘက်ကနေပြောထားရတာစားချောင်းတချောင်းပြောရင်နေကောင်းလားဆိုအဲနေကောင်းလားကိုနေကောင်းလားတိုင်းပို့တာမဟုတ်ဘူးဟိုကဒီဘက်မှာစိုက်ဘာဖွက်ထားတဲ့အတိုင်းသူကစကလုံးနေပြန်သုံးပြီးတော့ဟိုဘက်ကိုပို့အဲအဲ့ရဒါဖော်တဲ့လူကလည်းအဲ့စားရွက်ကင်ပြီးတော့အဲ့အဝိုင်းပြကင်ပြီးတော့ပြန်လှည့်ရအောင်နော်အဲနေကောင်းလားဆိုတဲ့ဟာကိုပြန်ရှာပြီးမှအဲနေကောင်းလားအဲအဲ့လိုပြန်ဖော်ရတာဖော်တော့ကြာတာပေါ့ဆယ်ကြာလဲကြာပြီးရင်ဒါမှမဟုတ်ဒါကအရေးကြီးတဲ့အကြောင်းအရာမျိုးတွေကြောင့်ပါပဲပို့တာဆိုတော့ဒါထူးခြားဖြစ်စဉ်တွေကိုပို့တယ်။အဲ့လိုမျိုးဆိုတော့ရန်လဲသူကအရေးကြီးတယ်။အဲပြီးရင်ဖော်ရတာလည်းခက်ခဲတယ်ပေါ့နော်ကြားတယ်ပေါ့။အဲ့မှာသူကအောက်ကဆက်ကသူကအဲအဲ့ဆက်သမားကဘယ်လိုလဲဆိုတော့ဒါနင်းနစ်ဟိုဘယ်လိုပြောစီစီကကြီးတယ်လို့ပြောမှာပေါ့နော်။စီကကြီးပါဘာဖြစ်လဲဆိုတော့သင်းစီရမီလက်နက်တစ်ခုအကြောင်းပို့တယ်။သင်းစီရမီသူတို့တရင်ကနေပြီးတော့သင်းစီရမီရဲ့လက်နက်တစ်ခုရဲ့အကြောင်းကိုဘယ်လိုလက်နက်ဖြစ်တယ်ဆိုတဲ့အကြောင်းဒီတက်မဆက်ကိုပို့တယ်။ပို့တော့သူအဲဆိုင်ပါကြီးနဲ့ပို့ဝက်စာကြီးနဲ့ဟိုကပြီးပို့လာဟုတ်ပို့လိုက်တော့အဲအာဝက်စာပို့လာတယ်ဝက်စာပို့လာတယ်ကွာအာဘာတွေရေးကြည့်လို့အာရေးကြည့်တယ်ဟာတမမူတွေပါဆင်းကြလာပြီးအောင်မူတွေပါဆင်းကြလာဟုတ်လားအဲဆက်သမားဖီးနောက်ထိုင်ဟိုကောဆွဲကြည့်နဲ့ချွေးတလုံးနဲ့ပေါ်တာပေါ့ဒီဟာဟာပြီးရင်ပထမဆုံးစဖို့တန်တယ်ဖြင့်ပြုတ်လုထားတော့ဟာဘာကြီးလဲပေါ့အာတမပြောဘာကြီးလဲဘာကြီးလဲဟုတ်လားအကုန်လုံးအဲ့ချိန်မှာကျတော့အဲ့လိုတင်းစီရမိလက်နဲ့ခဲရန်နဲတော့အလောင်းလက်ရတယ်ဆိုတာနဲတယ်နဲတော့ကျတော့ဒါတကယ်လို့ရပြီဆိုရင်သူကယာရုတွေပါပြေးရတယ်ယာရုတွေပါတက်မြန်တယ်အတန်မှုတွေကအဲ့လိုမျိုးဆိုဟာဒီကောင်တော့လှုပ်ပြီးတင်တယ်ပေါ့အဲသူတို့တိုင်မှုတော့လှုပ်ပြီးတင်တော့ပေါ့ပြောင်းဘာလဲပေါ့တန်တယ်ချင်းပြုတ်လုထားတော့အာဆက်ဖို့ဆက်ဖို့ဘောကောင်နဲ့ဖော်တယ်ချေးတန်တော့နည်းနည်းကြာလောက်ပြီဆိုတဲ့ခါကျတော့နောက်တစ်ကြောင်ထပ်ဖို့တိရအောင်အဲတစ်သားဖြင့်ဆက်ဆက်ထားတော့ဟာပြောင်းတန်တယ်လည်းပါတယ်တစ်သားလည်းပါတယ်ဘာဘာကြီးများဖြစ်မလဲပေါ့နော်ဖော်တာချေးတလုံးလုံးနဲ့တိလားအဲ့ဘေးနားမှာရှိတဲ့ယာရှိတွေဟွာတွေကလည်းစိတ်ဝင်စားတက်မမှုကလည်းရှိတော့ကြသူကဘီနောက်ကကိုယ့်အကုတ်နဲ့ပြောကြမယ်ပြောဘာလက်နဲ့ဖြစ်မလဲဘာလဲပေါ့နော်အဲပြောအာဒီလိုလက်နဲ့မျိုးမသိသေးဘူးပေါ့နော်ဟာဒီလောက်ရေးကြည့်ရဟာမျိုးဆိုဘိုင်းများရထားရလဲပေါ့နော်အကုတ်ကတော့အော်တော့နင်းနေနေပြန်အော်ချွေးတလုံးနဲ့အခန်းထဲမှာပူလောင်ရယ်ဆက်နောက်ဆုံးကျမှနောက်ဆုံးတချောင်းပူလိုက်တဲ့ခါကျတော့အကုတ်တော့ပောက်ကွဲတာတန်တယ်ပြုတ်လို့ထားတော့ဟာတက်ဟာတသားဖြင့်ဆက်ဆက်ထားတော့တူမီတလက်ဟာငါလုံးนี่เป็นไอ้โทษได้ล่ะต้องเปลี่ยนเนาะปอกเว้ยว่ะเนี่ยชุยตะลุลุเนี่ยซ้อมนี่เดี๋ยวเดี๋ยวงั้นไอ้ตนะก็ก้าวแล้วไม่ก้าวตัวถีดาได้หาดิบาป่ะจีจีตันหมั่นท้าเลยป่ะเนาะเป็นหน้ามาเป็นเนี่ยมาတော့จีตันหมั่นท้าเลยแทบพี่ก็อต้องปิ้วโลยาไม่ยาတော့ไม่ตีတော့อูတော့เออไอ้โหลမျိုးလုတ်ပြီးတော့ရထားတဲ့တူမီတလက်အားဆိုပြောပို့ချက်တာဟာငါလောပါလားအဲ့တူမီတလက်မင်းဖိနေထူးတယ်သားလိုက်တယ်တမဘူကပြန်လဲဟုတ်လားဟုတ်တယ်ကမအဝိုင်းပြိုင်းပြန်နှော့မှာပြန်ဘာသာလဲလဲတလေးကတော့နော်ဘဟုတူတာလေးနဲ့နော်သူတို့စက်တက်ထဲမှာဘယ်လိုမျိုးစကားဝတ်တွေတုံးကြလဲနောက်ပြီးကျတော့ခဏတာမောဖြီလို့ရအောင်ကျွန်တော်ထည့်ပေးတာချင်းဖြစ်ပါတယ်နော်ကေဗီယိုလေးကိုဆက်ကျင်တဲ့အရာချင်းမလို့ထင်ပါတယ်နော်အဆုံးထိလိုက်ပါကြည့်ရှုပေးကြလို့လည်းကျေးဇူးများကြည့်တင်ပါတယ်နော်ပြည်သူတွေအားလုံးဘေးရန်ကင်းစပ်ပြီးအေးချမ်းကြပါစေလို့ကျွန်တော်ဆုတောင်းပေးနေနောက်ဗီဒီယိုချင်းပြန်ဆောင်ကြမယ်နော်